ပြရမှာနည်းနည်းကျန်းတယ်ဘယ်တက်ကူတာမလား10လေးတယ်ဗျနော်ခေါက်ကျူးတော့များပါတယ်10လေးတယ်ဘယ်တက်ကူတာမလားခင်းနေကြပဲပေါ်လိုက်ဆလိုက်နေတာအဲဒါတော့ဒါကဒီလေးထားတာအဲဒါလေးအဲချင်မကြီးစားပြီးစားထိုးမှာဗျနော်အမလက်အောပါတူတူပွဲစားပါဗျနော်ကောင်းပါပြီပြီးပါပြီမလက်အောပါဗျနော်တူတူမှာတော့နည်းနည်းလေးပြန်ကြည့်ရမှာဗျာနော်ကဲကျွေးတို့စားပြပါနော်လက်အော်ပါတော့မြောင်းမြပါနေလို့ပဲနည်းနည်းရှုပ်နေလို့လားမသိရဘူးမြောင်းမြောင်းမြကောင်းပါနော်ချိန်မကြီးမြောင်းမြလားမြောင်းမြလက်အော်ပါမြောင်းမြမလက်အော်ပါဘောင်းစလစ်တလေးတဲ့အောက်ကဲပါဗျာမိမိကျွန်တော်နှစ်ယောက်မှာတော့နည်းနည်းလေးလာအောင်ပါဒီဘွဲတင်ရချိန်မရရတော့မလို့ဒီဘွဲပူယုံရမလို့ထင်တယ်ဗျာနော်ဟိုကလည်းနည်းနည်းလေးတွေးပူသွားရည်ဗျာနော်ကျွန်တော်ရေးတယ်လေတော့နိုင်မလို့တော့မမြင်ဘူးဗျာနော်အမှတော့လာအောင်ပါလေဗျာအောင်ပါတော့ချိန်မကြီးဘယ်မှာလဲတို့ဖွင့်လို့လားအောင်ဖွင့်လို့သူတို့တယောက်တို့ဟုတ်ပြီဟုတ်ပြီစာပြည့်ဖွင့်ပါတော့ sorry ပါမှားပါနော်ဟိုဘက်ကနှစ်ယောက်ကတော့တယောက်ထိုးဗျာနော်ဒီဘက်ကတော့ရေးထောင်လဲထိုးလို့ရတယ်စာပြည့်ကလာအောင်ပါကျွန်တော်ဆွဲရောဒီဘွဲမှာရုံးနေပြန်နော်ကိုချက်ဖိုက်ကြီးစနေလေးကိုကိုချက်ဖိုက်ကြီးကနောက်တော့ဒီရုပ်ဒီကြိုးကြတော့နည်းနည်းပြောချွေးပြပြောချွေးလေးလာအောင်ပါချွေးပြဘွဲမှာနော်ဘွဲမှာနော်ဝမ်းလက်ပါကဲပြောကျွန်တော်ပြောရတဲ့အတိုင်းနော်အမှားတော့ဝမ်းလက်ပါကျွန်တော်မလာဝမ်းလာပါကျွန်တော်တို့ကျွဲကြပါခွေးပြိုကိုခွေးနေတယ်လို့အချင်းချင်းပဲလဲလောလောဆယ်တော့ကျွဲကြတမတ်ဆရရနော်ဒီပါတယ်နော်ကျွန်တော်ပြောတဲ့အတိုင်းပါပဲဗျာနော်ကောင်းပါဒီပါတော့သူတို့လည်းကဒီကြပါနော်ကျွဲရောမမက်ချိန်မကြီးရတော့မမရသေးပါဘူးသူတို့မြောင်းမြပါတော့နည်းနည်းအောင်သူတို့ပုံရှုပ်နေတယ်ကောင်ဒီလက်ပါမလာတူးလက်ပါဗျာနော်ကဲကျေးရော28ပေးရရဗျာနော်ဒူးလက်ပါဗျာဆွဲယူတာကြိုက်ရဆိုတော့ကျေးဇူးပါဗျာအဲ့ပါလာခဲ့လို့ရရဗျာနော်ကဲဒူးလက်ကိုဆက်ခုံတော့ပေးနေနော်ရှင်မိုက်တို့ကဆေးပါရီမီရမီမကလတ်တူပါတူပါအဲ့လိုလည်းမဟုတ်ပါဗျာလတ်တူပါငါကိုမဝမသင်မပွားရောနော်ကြည့်ရဟုတ်ဝမ်လက်ပါမကတူလက်ပါအဲနော်တွေ့တဲ့အတိုင်းပါပဲဗျာနော်နှစ်သုံးပါဟောကြတော့လဲပေးလိုက်တယ်မှာနော်တူတူမှာကြတော့လဲတင်ဝဲတူတူကပူလို့တင်ဝဲပူရှိတယ်ကောင်။ဟောနေအကျွေးတို့ကဟောမနော်လက်တူပါ။မလက်တူပါ။လက်တူပါ။ဆက်ဆိုင်။ဟေး။ဟောမနော်ကျွေးတူတက်ပါ။ပိုက်ချုပ်လို့လက်တူတာတကယ်ကြီးကိုကောင်းမှုနဲ့ကျွေးကြီး။ကိုရဲ့အဲ့လိုဟုတ်မှာနော်ကိုရဲ့ကိုရဲ့ဆက်သွားမှာပါဘာလဲဒီကတော့ပါဒီပါကြီးဟောမှာလက်တူပါမာကတော့လက်တူပါခေါင်းဆိုးရှိနေတာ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 လေဟဲ့แล็ดตูบาแล็ดกันได้เหรอจับขึ้นได้เลยตะไถนะตะไถนะตะไถโหบอกแล้วแหละอย่าอยู่บาเกตูบาปฐมบวยเฉยมาอยู่เย่ท่องไม่ได้นะกูยิเกเกเอามาเนาะ1 2บาเฉยมาอยู่โปรเกเอามาแล้ว1 2ขึ้นไปแล้วเนาะตูบาเนาะตะลีลาออกเด้ตะลีเย่ยอช่วยเย่ปุ๊ชิงเอามาเลยเฉยมาอยู่บายบายเว้ยล่ะเด้เนาะ1 2ပါ1 2ပါ1 2ပါဟေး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 ဟ
ပါမှာကူပါမှာပဲเนาะသူကနှစ်ယောက်တည်းကပို့ပြီးတော့တိုင်နေနေတယ်เนาะသူကဒါလည်းမရှိဘူးเนาะရှင်းကင်းကအဲ့ဘာလားဆရာကြီးမဟုတ်ပါဘူးမ1 2ပါဘာမဟုတ်ပါဘူးเนาะ2ပါမှာရေကြီးပါတယ်เนาะကိုပြန်မှာ1 2ပါပဲเนาะ1 2ပါဗျာဟုတ်ရှင်းဟုတ်ကဲ့ကိုမြတ်ကိုမှာ1 2ပါဘယ်လိုပေါင်းတော့ပြန်ပေးထားပါတယ်เนาะကဲရှင်မကြီးတို့ရေတော့တမတ်ဘကမင်းသာကျွေးနှစ်မှတ်ပါเนาะတမတ်နှစ်မှတ်ပါပထမပွဲတော့ချိန်မလိုက်နိုင်တော့ဘူးကိုလင်းထွေးကဲပွဲပြန်ဆောက်တော့1 2ပါအေးဟုတ်တယ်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 ကျန်တော့ဒီအမတိုင်းဟိုတော့ခောက်ချိုးပေးရပြန်နော်မကတူးဝမ်းပါမက1 2ပါရာဒီပါလေးဒီပါကြီးကြားပါတယ်မက2ဝမ်းပါဗျာနော်2ဝမ်းပါဗျာမက2ဝမ်းပါဖြစ်သွားပြီပဲเนาะမတ်3ဝမှာရာယူပါ3ဝကျတာဒီနေ့ကတွေ့ရတာအဲ့ကျေးရเนาะတူတူမှာတော့ဘလော့ကင်အောင်မိပါသေးတယ်ပြန်เนาะမင်္ဂလာ4ဝမှာကဲเนาะအောက်ကြီးပဲစားမလားမသိဘူးပြန်เนาะ4ဝဖြစ်သွားပြန်เนาะမတ်4ဝမှာနဲ့တော့မှာအနိုင်ရခဲ့မယ်နိမ့်ပြန်တော့ကျေရနေသာပေါ်တော့ပုံမှန်တာနဲ့ဥဆောင်လိုက်ပြန်တော့လွတ်နေရကဲ41ဖြစ်သွားပြီเนาะဆရာလေးမျိုးလေးကိုပဲနေတယ်မသိဘူးကိုအင်းဆိုလိုက်မျိုးလေးကိုပါရှိလို့လည်းကိုတင်ထားချင်းတော့ကျွန်တော်မသိလို့ပါဘုကကျွေးမင်းသား၄မှတ်ရှင်မရေတော့တမတ်ပါเนาะဒါတော့နှစ်နှစ်ပွဲစဉ်ပါပေါ့ချိုးလေးမူပြန်စီချင်တော့ပိုင်ပြတ်ထားလို့အဲပေါ်လေးဒီလိုပဲเนาะဒါတော့တို့ဂျူရဲလူရဲ့ပါလဲတို့ရဲ့စိတ်ကလည်းနဲ့တူရယ်เนาะတို့လည်းရှုံးလိုက်တာတို့က1နဲ့တည်းမရှိရလူတွေပါเนาะဘယ်မှာလဲတော့133ချင်းကုန်ပါမှာเนาะအရှိတကုန်ပါဗျကွင်းလေးစားတော့ကျွန်တော်မတိသေးဘူးပါเนาะတိတိကျကျမပြောနိုင်တာဆွဲနေပါဗျကိုဘိုးဆိုးရေစားချတယ်သူမြောက်ပြီးရေเนาะဟုတ်ကဲ့ကိုမောင်ရဲဝင်းရေမင်္ဂလာပါကိုကြီးဘိုးဘွားမှာဘယ်နေရှိတယ်
แกป่วยอ่ะเนาะช็อตถั่วเนาะมามาเนาะชิงไปอยู่เยอะๆเนาะโคบักก็เลยก้าวเลยเนาะตัวนิดๆมาโปวี้ก้าวเลยเนาะเมษาเนี่ยจุยอ่ะจุยไปอ่ะดูเลยจุยไปอ่ะจนเราไม่มีเลยกูเนาะตัวดูกองดูแกป่วยเปลี่ยนซะบ่พี่เนาะโฟวันมามาก็ป่วยเปลี่ยนซะไปเนาะมาแล้วโฟวันมา เอามาเนาะเชมัยวันโฟบ่าวันโฟบ่าแกเชมัยซาบิบ่าเฮ้ยโอเดกวนอยู่ใจเนาะโฟเปวันได้เลยวันเนี่ยโอ้วันมาโอ้วันมาโอ้วันมาเรียกหมดทุกเวสทุกเวมาซามาซาโอเคครับทีนี้ เนาะไฟวันมาเนาะไฟวันมาแกเข้าโชว์เลยอ่ะเนาะเข้าโชว์เลยอ่ะเนาะเข้าโชว์เลยอ่ะมึงเสร็จเลยดิอ่ะพี่อ่ะเนาะเนี่ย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 เนี่
ိုးတယ်ဗျာလူကြီးကဲစစ်ဝမ်းပါဗျာနော်အမကစစ်ဝမ်းပါရေရဲ့ချုပ်တရားတော့ရေတော့ဒီကလှုပ်လှုပ်တယ်နော်ဟာတော်စစ်ဝမ်းပါစားပြီးတော့ယူလာတယ်ဘယ်လိုလဲဆရာဘုရားကပြုတ်အောင်ပါဟုတ်တယ်ကောင်းလာရဲ့ကဲလာဝါမင်းစစ်ကလာလိုက်မဟုတ်ပါဘူးနော်ဟုတ်တယ်ဝမ်းပါစစ်ဝမ်းပါရေရီပါကဲကျေးဇူးစားပါပါစစ်ဝမ်းပါဘယ်လိုခေါ်ချွေးတော့ယူလာပြီနော်အဲ့ကြောင့်မို့ဟေးဘာလို့လဲဘာစစ်ပါဘာစစ်ပါအမကတော့ဝမ်းစစ်ပါဗျာနော်အမကွဲရေတော့မနိုင်တော့ရှင်းနေတော့ဘာလို့လဲကဲဝမ်းစစ်ပါဗျာနော်ဟေးအမကဒူးစစ်ပါဗျာနော်ပထမပွဲရဲတော်နေနိုင်တာလေကိုဘယ်တိုင်းနေလဲလီဂါလီလီဂါလီကဲစစ်ဘူးပါစစ်ဘူးပါနော်ကျွေးလို့မင်းသားတော့စားပြပါပထမပွဲအချိန်ပိုင်းနေနိုင်တာလေကိုနေကဲစစ်ဘူးပါเออกูจะนี่เอา34ไปได้นะเออไอ้2ขึ้นได้เนาะเออ34ก็ลงต่อว่าพี่ก็ได้ไอ้2ป่ะครับอะมา82ขึ้นไปเนาะโอเคยาวเมียนี่ขึ้นเลยเว้ยเนาะโอเคคุณพี่ฤทธิ์มงคลบาสุฤทธิ์ไปได้โอเคอย่าจ้วยก็เลยฉิบเลยก็แท้ๆชุบเลยไม่ทราบกันนะพวกงาตั้งจะตั้งหน่อยนะเนาะอปายสุดแล้วไอ้ตัวนั้นชอบแบบกว่าไว้อ่ะလည်းမဟုတ်ပြန်နော်
စိတ်မလေးလုံးခံရတယ်ဗျာ။ဟာဒီစမိုင်းနေတာအမတော့82ပါရနော်82ပွဲပြန်ဆက်ပါပြီနော်အားရဆောက်ဖက်ဟေးဒါ2 8ပါဗျာနော်ရှင်မကြီးကိုဆက်ပါ2 8ပါအမ2 8ပါတဲ့ကိုကိုရေကျွဲခတ်ပြီးရေမဟုတ်ပါဘူးနော်ရမ်းလည်းမပါဘူးကျဲထုတ်ထားတာကျဲလာပါ3လာပါဆက်ပေးတာဆရာကြီးကိုမ
ိတ်ဦးရနော်အကုန်လုံးပြုတ်ရပါနော်ရှင်ပါကြီးပြိုင်းနေတယ်ဒါလီသွေးကြီးပေးသားမင်းကြီးအောင်လုပ်ပါတော့ကဲဟိုးလက်ဖြစ်တိုင်းနော်ဟိုးလက်ဖြစ်တော့ပါပြီဟိုးလက်ပါရှင်ပါကြီးရတော့လေးမဒီဘက်ကကျွေးမင်းသားဆင်းနေပါဟိုးလက်ပေးသားเออจ้วยเยปุ๊บเชียร์တော့ไปไม่จ่อတော့ဖြစ်တော့ไฟแลบဖြစ်ไปเนาะไฟแลบဖြစ်သွားပါပြီไฟแลบပါไฟแลบပါโจนายปฐมบัวเชียงใหม่ดูနိုင်ရဲ့လไฟแล้วบ่เนาะเปียนี่เลยใช่ก็ไม่เปียบ่อูยเนาะตูเลยด่าโจยไปดิบ่เนาะตูเลยจะตูโกยฮอกแก่ล่ะกูไฟแล้วบ่เอ้ยมาตะบาบิซิละบาซิละบาโอ้ดูเข้าเลยดูเข้าเลยซิละบาดาวาบินี่อีซี่ซิละบาไม่ได้เอาไปเอาไปนี่บาบิบาบิเกเซเว่นเซเว่นละผิดตัวบาบิเวยะปอจูละเชมายูละကဲရှေ့ရေတော်လို့ချိန်ပါရတော့7ရောက်ကို level 7လေးယူရမယ်တော့တိုင်အောင်ပါနော် level 7ရေတော်ကကဲ level 7လာပါ7ကို level 7ဒိမ့်ပါနော်ချိန်ပါရရေတော်လို့ပါကောင်းဘာမစိုးဖြစ်သွားနိုင်ဒီပါလေဆီရီပါနော်ရာယူပါ7ကျန်နေပါ7 10ဖြစ်သွားပါပြီ7လက်ပါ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 7လက်7ပါအေးကျွေးလို့7မှတ်ရှင်မကြီးတို့ခဏမှတ်ပါဗျာlevel 7 ma level 7ဖြစ်သွားပါပြီ level 7 ma ရာဒီပါဟိုနေ့မဟုတ်ပါဘူးဟုတ်ကဲ့တူကြီးရှာ7 level 7 ma level 7 ma ရာဒီပါကဲအေး11ဖြစ်သွားပြီနော်အေး11ဖြစ်သွားပါပြီအေးတက်ရှင်းလို့ပြိမကျော်ဖြစ်တဲ့အတွက်အေး11မှာအေး11ဖြစ်သွားပြီနော်အေးပြန်ပြန်ရလေဘာအေးပါလေဘာအေးပါဒီစတေကလာလာလေးပဲဆက်ပြီးတော့ဟာဒီဝင်ရွှဲလိုက်တော့ကျွန်တော်၃မှတ်ပါပြုတ်ပြောပြီးဒီကမ်းပြီးလိုက်ရအောင်ဟုတ်ပါပြီ။ဟာကျောင်းပါတော့အေး11မှာအေး11မှာဆက်လာပြီတော့ကျွန်တော်တို့ပြောလိုက်တာဒီလိုရအေး11မှာဆရာလေးရှင်းမင်းနဲ့တက်လို့ရပါတယ်ကိုယ်တက်ပါရင်ကျွန်တော်ခက်လိုက်ရအောင်အေး11မှာဒီတူတူကျွန်တော်ခက်ရတယ်ဒီတူတူအေး11မှာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့11 8ပါဟုတ်ကဲ့ဟုတ်ကဲ့
ဘယ်လိုအဲ့ကကောင်းဆုံးမယ်အေးအဲ့ဘယ်မှာရှေမကြီးတို့စားပြီပါအဲကဲရှေမကြီးစားပြီရှေမကြီးဆိုပြိုင်းလို့သူစားတော့ရေထောင်ထိုးခိုင်းတာနော်ရှေမကြီးရှေခွင်ချုပ်ပြန်ထိုးမယ်နော်အေးအဲ့ဘယ်မှာရာယူပါအေးလေဘယ်စတဲ့ညီလေးပြီးသားပြီးပါပြီနိုင်လည်းပဲဖြစ်တိုင်းနော်နိုင်အလေးပဲပါချိန်မကြီးတို့ရေတောင်တို့ရောကိုမက်ကျွေးကြီးတို့မင်သာတို့ရောစက်တက်မက်ပါပဲနော်အမက်ကတော့တရဇက်ကိုတိုက်တာပဲနော်ဆရာကြီးပြောရတဲ့အတိုင်းပါအလေးပြီးပါဘယ်ကြီးကဲကျေတော့ရေတော့ပြီတော့ဒီပါဒီတက်ကဲကဲစိတ်ပဲမောစက်တက်မက်ကိုဆိုတော့ဘာမှမဖြစ်သွားနိုင်သေးပါလေအမအကွာနဲ့လိုက်လာတာ။ဘယ်တော့ရင်းနှီးအောင်တော့ဘာဒါပဲလားလို့ပြန်မေးပါရဲ့။တကယ်ကြီးကိုချက်ဖမ်းလေးလို့ပြောလို့ရတယ်နော်။ဆယ်မှတ်ဆက်တက်မှတ်ပါဗျ။ဒီကောတော့ဘရော့ပါမင်းသားလက်ထောင်ကကြက်တယ်ဗျနော်။ဘာလို့လဲဆိုအဲ့ဒီလုံးမမကောင်းလေဒီကောင်ကထုတ်ဖို့ပါ။ဘာ။ရှင်မကြီးလည်းချက်တော့ထွက်တာဖြစ်နေပြန်လေ။လုံးဝမလုံးလို့ရတယ်။မလုံးလို့ပဲ။မိမှာဗျ။ဆိုရင်တော့ဘာမှမဆိုဖြစ်သွားနိုင်သေးပါလေ။ဒေးလေးပြီးပြီးတော့ share လုပ်ရပါလေ။ကဲအလက်တန်းအလဲမမှာဗျ။အေးနာ။ဟဲ့ပါပဲ။ကဲကျွေးဖော်ဝါဖြစ်တဲ့အလဲမမှာဖြစ်တယ်နော်။ဒီဆိုရင်တော့ one over ။ဒါကြီးကတော့အမှတ်လိုက်တာအခုဆိုတော့အမှတ်2ရရနော်။စက်တမှတ်2ရပါပြီ။ဘာမဆိုဖြစ်သွားနိုင်သေးပါလေ1 over 11 over ဗျအဲကွန်မန်ဒိုရှိတယ်ဟိုဘက်ဆိုင်ကနော်ဟိုဘက်ဆိုင်ကရှိပါတယ်သူတို့လည်းညက်နေတယ်ရှင်ဘယ်ပဲကောင်းပါလေဒါကဘယ်လိုကိမိလဲစင်တော့ဖြစ်တဲ့အတွက် 11 over တော့စက်တမတ်စက်တမတ်2 over ဒီလိုကြီးလို့ဒီလိုကြီးလို့ဝေးကန်ခံတာဒါကြီးဘယ်ကြီးဘောမီရလာစားရင်တက်ပါပြီတွေ့ဈေးပဲမှာဗျအခုဒီဘက်လောင်းနေတယ်ဘာလို့လောင်းနေသလဲဟုတ်တယ်ကိုကိုကျိုးလာခေါင်းဆောင်ပါကောင်းပါနော်အဲ့ရောက်စလုံးဘက်ကမင်းသားတွေ့ရကောင်းတယ်ဟောတွေ့ဈေးပဲမှာတွေ့အလဲပဲမှာရလာပါဘယ်လိုကဘယ်စားလိုက်ရလိုက်တော့ဟုတ်11မှာကဲဟုတ်11မှာတော့ကျွေးတော့တော့တမင်းစားလမ်းမရသွားပြီဟုတ်11မှာဖြစ်သွားပြီနော်တမင်းစားလမ်းမအဝင်ရောတော့ရောက်ခဲ့ပါပြီကျွေးတော့တော့ကျွေးတော့တမင်းစားဖို့ပဲကျွန်တော်ပါလေဟုတ်ကျွေးတော့တော့လက်စေးပြီးစားဖို့ပဲကျွန်တော်ပါလေဒီနော်ထမင်းဆိုင်ရဲ့ဝင်ဝါနာတော့ရောက်ခဲ့ပါပြီ။ဆပါပြီ။ဟုတ်။ဟေးဒီလေးကတော့နော်။ဝေးကြီး။ဟာ။ဆောင်းမန်း။ဟေးဒီ။ဒါဟာ။လေဘယ်ဟုတ်ပါ။လေဘယ်ဟုတ်ပါ။ခုစရောတဲကကြည်နေရသလိုပဲ။ဘာမဆိုဖြစ်သွားနိုင်သေးပါလေ။ဘယ်ပါဟုတ်ပါ။အော်လာလာကျွေးဟုတ်ဘယ်ပါလဲ။ဟုတ်လေးပါမှာ။ဟုတ်လေးပါမှာ။ဟုတ်လေးပါမှာ။ဒီပြင်။ဟုတ်တယ်ကိုချိုင်းထောက်ရေး။ဒိုင်းစပီးစစ်ကဲ။ကောင်းပါလေဟုတ်ပါ11ဟုတ်ပါ11
ဟုတ်ပါဘူးဆိုရင်တော့ရတော့မားလီရောတွေးပြီးရတယ်ခင်ဗျာဝမ်ဟုတ်ပါအလဲပါဟုတ်ပါတော့ကျေးရောရုံးနေရီကျေးဆွေးတိုင်းပဲဟုတ်ဟုတ်အလေးပန်းပါဟုတ်အလေးပန်းပဒီလာလေးချက်လိုက်တာဆိုတော့ပါလို့ဒီမကြီးကတော့ပြောပြနေခင်ဗျာကဲဟုတ်လဲမမဟုတ်လဲပါလေနော်ဒီပါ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 ဆိုရင်တော့တည်ရောတွင်စားဖို့အတွက်ကိုစားပြီးသွားတော့ပြန်လို့မရသေးဖြစ်နေပါတယ်11 point နော်11 point ပါ ਧੀ ਆ ਜੀ ပါ11 point ပါ ਧੀ ਆ ਜੀ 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 ပါရရှိသွားပြီကြာနော်